ใช่มอลปูเลยกูจะบอกปูเลยเออกูไปเลยกูบ่รู้မျိုးတောင်းတက်ချင်ပါတော့ခင်ဗျဘူးကောင်းတယ်မကောင်းမရှိဘူးဗျဒီမှာနှစ်ယောက်လုံးဟိုအတူတူအတူတူဘယ်တော့ထူးကြတူကညီမကုန်းမတီကဟိုင်းအေးအမြင့်အတိုင်းနဲ့ပို့လိုက်တယ်အနေမှာဆိုညီမအရင်မတီငယ်ဘူးဟိုအမြင့်နဲ့အရင်နှောင်းလောက်ကောင်းတယ်ဟိုအမြင့်ဘူးလို့တော်တော့ကြာအေးဘိုက်ခုနညီမဆိုဒီဆုံးနိုင်ကောင်းတယ် နောက်ညနေရောက်လောင်းလာလေသူကတချင်းကအဲ့လိုကတ်တယ်တလားဟိုဟာမိုနီတွေဝင်သွားလိုက်ဟိုနကိုလိုင်းနဲ့ပြန်ရောက်လာလိုက်ဖြစ်နေဆိုတော့ဒါပေမဲ့နှစ်ယောက်လုံးအားတရာပါလဲဆိုတော့မျက်နှာမှာအဲ့ကြောက်နေတဲ့ဟာတွေခုနအတက်နိုင်ဆုံးနှစ်ယောက်လုံးဖုံးနာကြတာပဲလို့ဆိုတော့တော်တယ်နှစ်ယောက်လုံးဆိုတော့နေနေတော့တော်တိုင်ပတ်မယ်ဒီတစ်ခါနှစ်ယောက်လုံးအတူတူလောက်သွားနေတယ်ကျေးဇူးတင်ပါတယ်
နှစ်ယောက်ကိုယ့်အနေကိုသွားနေရတာဆိုတဲ့အခါကျတော့ဟိုအမှားယွင်းလေးတွေတော့အနည်းငယ်စီတော့ပါကြပါတယ်ဒါပေမဲ့ဒီလိုသချင်းကိုဒီလိုဟိုအမှားယွင်းအနည်းစွာနဲ့စုသွားနိုင်တဲ့အတွက်နှစ်ယောက်လုံးလည်းချီးကျူးပါတယ်ဒီစီမိုင်ဇာနီမြတ်လုံးကတကယ်ပရိုတွေပေါ့နော်ပရိုတွေဆရာကြီးတွေလို့ပဲကျွန်တော်ကသတ်မှတ်ပါတယ်ဘသူ့အိုမမချန်ခဲ့စီခြင်းဘူးလို့မျိုးပေါ့နော်ပြေးတယောက်ယူလိုက်ဟမ်ပြေးတယောက်ယူလိုက်ကိုဇာနီအရင်မီးလင်းခြင်းပါတယ်ကျွန်တော်ဟာဟေးဟေးဟေးအရှေ့ကဒီလောက်ဒီလောက်ချစ်စရာကောင်းပြီးတော့အတန်ကောင်းနေတဲ့ညီမလေးတွေဘလို့လို့ထားခဲ့လို့ဖြစ်မလဲဟုတ်ဟာก็เย็ดออกมาดินะไม่เย็ดออกหรอกนะแล้วสับเยอะอ่ะนะโอเคป่ะเนี่ยเอาตะลุงชิจิบาได้ยังสู่ดายังก้าวมาได้โอเคป่ะเออนี่บาบอกจินมาดิแหละพี่ได้คํามาเราช่วยออกมาဖြစ်ပါได้อ่ะอภิเบียวจะไม่ရှိဘူးตะเก้ก้าวเด้พี่တော့ดาเว้ใจปวยလို့မထင်ရပဲねชอบเว้ตะคู่လို့မျိုးအသွင်ဆောင်ပြီးတော့ပြိသက်တွေအကောင်းဆုံးဆိုပြပေးရဲ့အတွက်ပြိသက်တွေကိုစားအတင်းနေနေရဲ့ကိုစားနေနေကျေးဇူးအများကြီးတင်တယ်။တယောက်ကလည်း
ဟိုင်းတွေတနေ့ဆုံးစူရတယ်တယောက်ကလည်းဟာမနီကိုရတဲ့ချိန်မှာဟာမနီလိုက်သွားတယ်လိုချက်တွေတော့ရှိတယ်เนาะနေတော့နောက်မှပြောတာပေါ့လိုချက်ကတော့ဒီနေ့ကတော့အရင်ကောင်းတယ်ဆုံးခဲ့တော့နည်းနည်းခက်တယ် ရှာခီစံအတွက်မပြည့်ဘူးယူပါတယ်ဆက်ကြည့်တော့နော်ကွန်ဂရက်ချူလေးရှင်း ကွာနင်ကပြီးကိုရွေးလိုက်တယ်ဆိုတော့လေအရန်1 လက်တာတယ်ပြီးတော့ဘာ1လဲသွားမှန်းလည်းမသိဘူးအဲ့လိုနင်တို့ကျေးဇူးတင်တယ်ဟုတ်ကဲ့ပါအဲ့တော့ညီမငယ်စေတမပြောစင်းတဲ့စကားတချို့ရှိမှထင်ပါတယ်ခင်ဗျပြောနိုင်ပါပြီဗျအမ်အမမဖြစ်နေရဒီဗတ္တမဘသူပပပါနေအောင်လုံးဘသူပပမပြစ်ပါလဲမောင်ဝမ်းတာမယ်မောင်ပါလဲမပြစ်ရဝမ်းတာမယ်လို့ဟိုနားရရအကုန်ပြောထားပြီပေါ့နော် အမအများကြီးကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီသချင်းလေးအတွက်အမအများကြီး ဘယ်မှန်းခံနေဟိုဘောအပြင်မှန်းခံပြီးအများကြီးဂယူဒီဇိုင်းနဲ့ဟိုဟာမနီလိုင်းနေအားစအပိုက်ခွဲတာအားစအကုန်လုံးပေါ့နော်အမဂယူဒီဇိုင်းနဲ့လုပ်ပေးတယ်ကျေးဇူးများကြီးတင်ပါတယ်မန်နီကိုလည်းပြောချင်ပါတယ်ဟောပြန်မလုပ်ပါဘူးလို့ပြောသားပဲနော်ဟိုနမိတ်ဖတ်ပေးတာဒါပါဘီမိတ်ဖတ်ပေးတာ โอเคเดี๋ยวเราเนี่ยมาจากซีโลเลยกันเลยสรุปว่าไตงะลงมาปริตริตีกันเปล่าไปบ่าวเนี่ยปฐมะจนเราเทนน่ะจนนินิตู้อยู่มั้ยเนี่ยปฐมะอ่ะวะเนาะだแม้คุณน่ะจนซินซ่าอ่ะเนี่ยเราเอาตุตุเว้ยสรุปแล้วตะเชียงอ่ะด้วยโอ้โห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 โอ้โ
ဲ့တော့ကျွန်တော်စက်ပြောင်းမယ်လို့ဆက်လက်တယ်ထဲပါတယ်โอเคဆရာသမားနှစ်ယောက်โอเคအခုအနေနဲ့ဘာကြောင့်စတီလုပ်တော့လဲပြောပြပေးပါဦးခင်ဗျသူဆိုတာလည်းမိုက်တယ်အဲ့တော့ तू ကမပြန်သင့်တယ်သူတို့နှစ်ယောက်လုံးမပြန်သင့်သင့်ဘူးဒါပေမဲ့နီနီအတွက်က तू နှစ်ယောက်လုံးလှုပ်လို့မရဘူးအဲ့အတွက်ယူတယ်ဟေးဘာကျေးဇူးတင်ပါတယ်ယောဘာကြောင့်ယူပြီးလဲအဲ့တော့ညီမအနေနဲ့နီနီရဲ့ဖွဲ့ကတော့ဒါညီမထွက်ခွာခဲ့လဲရပြီဆိုပေမဲ့အခုကိုကြားနဲ့ဘိုင်းစီအဖွဲ့နှစ်ဖွဲ့ကနေပြန်နေပြီးတော့ကြိုဆိုတည်းရှိပါတယ်ဘယ်ဖွဲ့သွားကျင်တယ်လဲဆုံးဖြတ်ပါဗျကန်တရားသတော်တွေကပြောတာပြီးတော့မီးအရင်လဲနာတော့ကိုကြားပါဦးရေပါဘာကမှာကိုကြားပါဦးရေချင်းချလိုက်ပါလိမ့်ခင်ဗျာဩကောင်းလိုက်တာအချင်းစီပါချင်းစီကောင်းလိုက်တာတောင်းဝေးကြည့်ရနော် Congratulations အမားလေးကံကြည့်ကြည့်ကလည်းပါအခုလိုမျိုးပြိုင်ပွဲဝင်တဲ့သတင်းတွေကိုကြားနေတတ်တယ်ဆိုရင်တော့ The Voice မြန်မာ Season 2အတွက် Like and Subscribe ဒီလိုမျိုးတွေအတွက်ဖိတ်ခေါ်ပါတယ်